မအိုးကိုပိုင်အုတ်ချုပ်ခွေးရဒေတာတွေထဲစကောင်စီတက်ရက်ပြခတ်မှုကြောင့်အေပီလာအတွင်းအတက်၄နှစ်အရွယ်ကလေးငယ်တယောက်အပောင်းဝင်းစပေးဆောင်6ယောက်တေဆုံးခဲ့ပါတယ်ဒီတင်းကိုတော့ကိုစိုးဝေးကတင်ဆက်ပေးထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းကပို့ကိုပိုင်အုတ်ချုပ်ခွေးရဒေတာတွေထဲစကောင်စီကရွယ်ချက်ရှိရှိပြခတ်မှုကြောင့်အေပီလာအတွင်းစပေးဆောင်6ယောက်တေဆုံးခဲ့ပြီး9ယောက်ပြင်းထန်ဒဏ်ရာတွေရရှိခဲ့တယ်လို့ဒေတာတွင်တင်ပြရင်းမြစ်တွေကပြောပါတယ်တီဆုံးခဲ့သူတွေထဲမှာအသက်၄နှစ်အရွယ်ကလေးငယ်တစ်ယောက်နဲ့ဆယ်တန်းကျောင်းသူနှစ်ယောက်လည်းပါဝင်ပြီးသူတို့အားလုံးဟာစစ်ဘေးရှောင်တဲ့နေရာကနေနေရဲ့အိမ်ဘက်ကိုပြန်လာပြီးတောက်သုံးရင်နဲ့ရိတ်ခါပြန်လာယူတဲ့အချိန်မှာလက်နက်ကြီးလက်နက်ငယ်တွေထိမှန်တီဆုံးခဲ့ကြတာဖြစ်ပါတယ်။အာသူတို့ကတော့သူတို့ဒီလိုမျိုးလုပ်လာတာကအဓိကကတော့ဒီတော်လိုင်းရင်းနှစ်ပြည်သူတွေကိုတွေးခွဲရှင်တဲ့ဟာပဲဖြစ်ပါတယ်။ဒီကတာမင်းတို့ကတော့တော်လာရင်မင်းတို့ဒီကကိုဒီလိုမျိုးပြန်လုပ်မယ်မင်းတို့တို့ဆိုဒီလိုမျိုးပြန်လုပ်မယ်ဆိုပြီးဆိုတဲ့ချင်းချင်းမှုပဲဖြစ်ပါတယ်ဒီတို့တို့တွေကိုတော်လာရေးအားမပေးရအောင်တို့ကဖက်စီပြတာလုပ်ပြတာပေါ့နော်စိုက်ခေါမျိုးနဲ့လဲပို့ရမှာအထိုင်ချထားတဲ့စစ်ကောင်စီတက်ပို့ပြည်သူစစ်အဖွဲ့ PNA ပူးပေါင်းတက်တွေကဧပြီလ၈ရက်၁၀ရက်၁၈ရက်၂၄ရက်နေ့တို့မှာစစ်ဘေးရှောင်နေရှိတဲ့နေရာဘက်ကိုရွယ်ချက်ရှိရှိပြစ်ခတ်ခဲ့တာလို့ဒေသတွင်းသတင်းရင်းမြစ်တွေကပြောပါတယ်စစ်တပ်ကပြစ်လိုက်တဲ့လက်နက်ကြီးလက်နက်ငယ်တွေကနောင်သိန်းတွေးပူနောင်ကျော်စတဲ့ရွာတွေထဲကိုကြောက်ပောက်ခွဲခဲ့လို့အရက်သား၄ယောက်ပွဲချင်းပြီးတေဆုံးခဲ့ပြီးတယောက်ကပြင်းထန်ဒဏ်ရာရှိခဲ့ပါတယ်ဒါအပြင်စီဆန်မြို့နယ်ပုံလောင်းရွာမှာရှိတဲ့စစ်စည်းရေးကိမှလည်းခီသွားနေတဲ့စစ်ဘေးရှောင်နေရာကိုစစ်ကောင်စီတပ်ကမင်းမျက်နှာတွေမရှိဘဲပြစ်ခတ်ခဲ့တဲ့အတွက်တယောက်ပွဲချင်းပြီးတေဆုံးခဲ့ပြီးနောက်တယောက်ကတော့ထွက်ပြေးလွတ်မြောက်ခဲ့ပါတယ်ဒီလိုဖြစ်ရမျိုးတွေကဆ ਿਆ နာရှင်ရှိနေတဲ့၍နောက်ထပ်ကြုံလာနိုင်သေးတယ်လို့ကိုရင်းရန်ကသုံးသပ်ပါတယ်အဓိကကဒါကတော်လာရင်းနဲ့သူထုကိုတွေးခွဲတာဖြစ်ပါတယ်တော်ရင်းဒီလိုမျိုးမိစ္ဆာခံရတာဆင်းရဲဒုက္ခကြုံရတာတွေကအနာရှင်စနစ်မပြတ်မရှင်းတော့ဟိုလာကျုံချင်ရွေးကျုံရနိုင်သေးတယ်ဒီစင်းရဒုက္ခကနေထာဝရတည်လို့ဆိုရင်ဒီစင်းအနာရှင်စနစ်ပြုတ်ကြမှာပဲကျွန်တော်တို့ကထာဝရတည်လို့နိုင်မှာဖြစ်ပါတယ်ဒါအပြင်ဧပြီလ10ရက်နေ့တုန်းကလည်းပင်လောင်မြို့နယ်ပင်စုံကျေးရွာမှာစစ်ကောင်စီရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အသက်၄နှစ်အရွယ်ကလေးငယ်တစ်ယောက်ပွဲချင်းပြီးတည်ဆုံးခဲ့ပြီးအရက်သား၄ယောက်ပြင်းထန်ဒဏ်ရာတွေရရှိခဲ့ပါတယ်။စီဆိုင်တိုက်ပွဲစတင်ခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကနေဧပြီလ20ရက်နေ့အထိ61ရက်တာအတွင်းစစ်ကောင်စီနဲ့ PNA ပူးပေါင်းတပ်တွေရဲ့ပစ်ခတ်မှုကြောင့်အရက်သား66ယောက်တည်ဆုံးခဲ့ပြီး89ယောက်ပြင်းထန်ဒဏ်ရာတွေရရှိခဲ့တယ်လို့ပို့လူငယ်အစည်းအရုံး PYU ကထုတ်ပြန်ထားပါတယ်။